ကောင်းတာတွေပြောပြီးကောင်းတာတွေလုပ်ရအောင်နေ့စဉ်စံစာထောက်ရှုချက်များကိုဝေမျှပေးနေပါတယ်။မတ်လ29ရက်နေ့အတွက်ပါ။ဂျာနာရမယ့်ဧဝံဂေလိကျမ်းစာကတော့ရှင်ယောဟန်အခန်းကြီး30အခန်းငယ်31မှ42အထိဖြစ်ပါတယ်။သခင်ခရစ်တော်ကမိမိကိုယ်ကိုဘုရားသခင်ရဲ့သားတော်ဖြစ်ကြောင်းသက်သေခံတဲ့အခါမှာလူအချို့ကကိုရော့ကိုခဲနဲ့ပေါက်ဖို့ရန်ကြိုးပမ်းခဲ့ကြပါတယ်။ဒီအချိန်မှာသခင်ခရစ်တော်ကငါဟာငါခမည်းတော်ရဲ့ကောင်းတဲ့လုပ်ရက်တွေကိုသင်တို့အားပြခဲ့တယ်။ဒါတောင်မှဘာကြောင့်ငါ့ကိုခဲနဲ့ပေါက်ချင်ကြသလဲလို့ပြန်လည်မေးခွန်းထုတ်ခဲ့ပါတယ်။ပထမတစ်ချက်ထောက်ရှုနိုင်တာကတော့အလုပ်ဖြင့်သက်သေပြကြရပါမယ်။သခင်ခရစ်တော်ကမိမိဟောပြောတဲ့စကားတွေကိုမယုံကြည်နိုင်ရင်တောင်မိမိပြုခဲ့တဲ့တကူလက္ခဏာတွေကိုကြည့်ပြီးတော့မျက်စိမမြင်တဲ့သူတွေကိုမျက်စိမြင်စေတယ်။လူနာများကိုပျောက်ကင်းချမ်းသာစေတယ်။ဒီတကူလက္ခဏာတွေကိုကြည့်ပြီးတော့ယုံကြည်ဖို့ရန်အတွက်တိုက်တွန်းခဲ့ပါတယ်။ကျွန်တော်တို့ဘဝမှာစကလုံးတွေထက်အပြုအမူနဲ့အကျင့်စာရိတ္တတွေကအရေးကြီးပါတယ်။မိမိကိုယ်ကိုပြန်လည်ဆန်းစစ်ကြည့်ရအောင်။ကျွန်တော်တို့ကောင်းတာတွေပြောတယ်။ကောင်းတာတွေဟောတယ်။ဒါပေမဲ့ကျွန်တော်တို့လက်တွေ့ဘဝမှာကောင်းတဲ့အပြုအမူတွေလုပ်ဆောင်မိသလား။ကောင်းတဲ့အကြံစီတွေကြံစီမိရဲ့လား။မင်္ဂလာစကားတွေပြောပြီးမင်္ဂလာရှိတဲ့လုပ်ရက်တွေကိုလှုပ်ဆောင်မိရဲ့လားကျွန်တော်တို့ခရိယန်တွေပြန်လည်ထောက်ရှုကြရမှာဖြစ်ပါတယ်ဒုတိယတစ်ချက်ကတော့ဘုရားသခင်နဲ့တပေါင်းတစည်းတည်းရှိဖို့ဖြစ်ပါတယ်သခင်ခရစ်တော်ကမိမိဟာခမည်းတော်ဖခင်နဲ့အတူတကွရှိပြီးတော့ခမည်းတော်ဖခင်ကလည်းသခင်ခရစ်တော်ထံမှာရှိနေတယ်ဆိုတာကိုအခိုင်အမာမိန့်ကြားခဲ့ပါတယ်ဒီအချက်ကိုကြည့်ပြီးတော့ကျွန်တော်တို့ဘဝအသက်တာမှာသခင်ခရစ်တော်ရဲ့ဘဝအခြေအနေကိုကျွန်တော်တို့နားလည်ဖို့လိုပါတယ်။ခင်ခရစ်တော်နဲ့ဖခင်မီးတော်ဖျားဟာတလုံးတဝါတွေရှိတယ်လို့နေ့စဉ်ကိုရိုမြတ်စကရမက်တူကိုပင့်ယူနေကြတဲ့ကျွန်တော်တို့တယောက်ချင်းစီတည်လည်းပဲဖျားသခင်နဲ့တလုံးတဝါတွေရှိပါတယ်။သခင်ခရစ်တော်ဟာခမီးတော်ဖျားနဲ့တလုံးတဝါတွေရှိတဲ့အတွက်ကြောင့်မိမိလှုပ်ဆောင်တဲ့အရာမှန်သမျှဟာဖျားသခင်လှုပ်ဆောင်တဲ့ကဲ့သို့ဖျားသခင်ပေါ်မှာအပြည့်အဝယုံကြည်လျက်အကောင်းဆုံးပေးဆက်ခဲ့တဲ့ဖျားဖြစ်ပါတယ်။မိမိတို့ရဲ့ဘဝအသက်တာမှာလည်းဒုက္ခခက်ခဲတွေနဲ့ဝေဒနာတွေနဲ့ကြုံနေရချိန်မှာသခင်ခရစ်တော်ဟာကျွန်တော်တို့နဲ့အတူရှိနေတယ်။ဘုရားသခင်ဟာကျွန်တော်နဲ့အတူရုန်းကန်နေတယ်။ဘုရားသခင်ကာကွယ်ဆောင်ရှောက်နေတယ်ဆိုတာကိုအပြည့်အဝယုံကြည်ကိုးစားပြီးတော့ဘုရားသခင်နဲ့တလုံးတဝါတွေအသက်ရှင်သန်နိုင်ဖို့ကြိုးစားကြရမှာဖြစ်ပါတယ်။တတိယတစ်ချက်ကတော့အမှန်တရားအတွက်ရည်ရင်ကြဖို့ဖြစ်ပါတယ်။သခင်ခရစ်တော်ဟာမိမိကိုယ်ကိုမိမိဘုရားသခင်ရဲ့သားတော်လို့ပြောလိုက်တဲ့အခါမှာကဲဖြင့်ပေါက်ဖို့ရန်အတွက်ပြင်ဆင်သူတွေကိုကြောက်ရွံ့ခြင်းမရှိဘဲနဲ့မိမိရဲ့ဘုရားဖြစ်တည်မှုကိုရဲရဲဝံ့ဝံ့ပြောဆိုခဲ့ပါတယ်။မိမိဘဝမှာလည်းပဲညီကိုမောင်နှမတွေအချင်းချင်းတွေကြားထဲမှာကဲ့ရဲ့ရှုတ်ချခြင်းတွေခဲနဲ့ပေါက်ခြင်းဆိုတဲ့ကဲ့ရဲ့ရှုတ်ချခြင်းတွေထင်သေးအမြင်သေးစကားတွေဖြက်လို့ဖြစ်စီစကားတွေတိုက်ခိုက်မှုတွေကြုံရသည့်တိုင်အောင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာခိုင်မာနေရပါမယ်။ဘုရားသခင်ရဲ့အမှန်တရားဘုရားသခင်ရဲ့တည်ကောင်းသခင်ခရစ်တော်ရဲ့ကယ်တင်ခြင်းလုပ်ငန်းစဉ်မှာပါဝင်နိုင်ဖို့ရန်ဉာဏ်နဲ့ပေါက်ခြင်းကဲ့သို့ထိခိုက်နာကျင်စရာတွေခံစားရမယ့်ဝေဒနာတွေကြာရှုံးရမယ့်အခက်အခဲတွေဒီအရာတွေကြားထဲမှာဘုရားအပေါ်ယုံကြည်ပြီးတော့မမရပ်တည်နိုင်ဖို့ကျွန်တော်တို့ခွန်အားယူမိရဲ့လားနောက်ဆုံးတစ်ချက်ကတော့နူးညံ့သိမ်မွေ့တဲ့စိတ်နှလုံးသားရှိဖို့ဖြစ်ပါတယ်။သခင်ခရစ်တော်ဟာမိမိကိုခဲနဲ့ပေါက်သက်ဖို့ရန်အတွက်ကြိုးပမ်းခဲ့တဲ့သူတွေကိုဒေါသတကြီးတုံ့ပြန်ခြင်းမပြုဘဲနဲ့ဆင်ခြင်တုံတရားနဲ့မိကွန်းထုတ်ခဲ့ပါတယ်။ကျွန်တော်တို့ကိုဒုက္ခရောက်အောင်လုပ်မဲ့သူတွေရှိတယ်။ကြောက်တွန်းမဲ့သူတွေရှိတယ်။အပြစ်ပြောမဲ့သူတွေရှိတယ်။အားနည်းချက်တွေကိုဖော်ထုတ်ပေးမဲ့သူတွေရှိတယ်။ဒါပေမဲ့ကျွန်တော်တို့ဒေါသတကြီးနဲ့ပြန်လည်မတုံ့ပြန်နိုင်ဖို့ထောက်ရှုနိုင်ပါတယ်။ကျွန်တော်တို့ကိုနားမလည်ပေးနိုင်တဲ့သူတွေဆန့်ကျင်သူတွေအပေါ်မှာသခင်ခရစ်တော်ကဲ့သို့ကြီးမားသောနှလုံးသားနဲ့မေတ္တာထားပြီးသိခံခြင်းတွေနဲ့တုံ့ပြန်နိုင်ဖို့ကြိုးစားကြရပါမယ်။ဒီအရာတွေကိုထောက်ရှုပြီးတော့ဆုတောင်းကြပါစို့။အိုဖျားသခင်တပည့်တော်တို့ဒီစကားဖြင့်သာမဟုတ်လက်တွေ့အပြုအမူများဖြင့်လည်းကိုယ်၏သားသမီးများဖြစ်ကြောင်းသက်သေခံနိုင်သောခွန်အားကိုပေးသနာတော်မူပါအခက်အခဲများကြုံတွေ့ရခြင်းတွင်လည်းပဲသ
ခင်ခရစ်တော်ကဲ့သို့ပင်ကိုရောရှင်အပေါ်အပြည့်အဝယုံကြည်ကိုးစားနိုင်ရန်ခွန်အားကျေးဇူးများပေးသနာတော်မူပါမည်ကြောင်းကိုရောဤတပါးသောသားတော်ယေရှုကိုမြည်ပြု၍တောင်းလျှောက်ကြပါသည်ဖျား